皆さんこんにちは。အားလုံးပဲမင်္ဂလာပါ。大鳥日本語学校からようこそ。大鳥 Japanese Language School မှာကြိုဆိုပါရစေ။はい、今日のテーマは第11課の文法ですね。ဒီနေ့ခေါင်းစဉ်လေးကတော့ lesson 11ရဲ့文法 grammar လေးကိုတော့မှာဖြစ်ပါတယ်။皆さんရဲ့みんなの日本語မှာပါတဲ့第11課ရဲ့ run shoot 8ですね。みんなの日本語မှာပါတဲ့ lesson 11လေးရဲ့ run shoot 8လေးပဲဖြစ်ပါတယ်။はい、じゃあ始めましょうね。さあじゃあね。第11課文法1番。みかんがガリワイメ5つあります。ありますにမြင်တာပါမယ်။အဲ့တော့တတ်မဲ့ဖြစ်တဲ့အတွက်ကြောင့်တတ်မဲ့ရှိတယ်ဆိုရင်ありますနဲ့ထုံးတယ်နော်။အဲ့တော့みかんကဆိုတော့လိမ္မော်သီးကတဲ့5つあります5လုံးရှိပါလေတဲ့5ခုပေါ့နော်။အရေးအတွက်ဒီကိုတစ်ခုနှစ်ခုရေးအတွက်ရင်ဒီပုံစံတိုင်းလေးနဲ့ရွှေ့တတ်တယ်။အဲ့တော့5つありますဆိုတော့5ခုရှိပါလေတဲ့။みかんが8つありますလိမ္မော်သီး10လုံးရှိတယ်တဲ့။みかんが多あります10ခုကိုအိုလေးနဲ့တက်ရှိဆွဲထားတာနော်多ありますအဲ့တော့လိမ္မော်သီး10လုံးရှိတယ်အဲ့တော့ဘယ်နှခုလဲအရေးအတွက်ဘယ်နှခုလဲ how many မေးတဲ့ခါကျရင်ဗာလေးနဲ့မေးမလို့いくつဆိုတဲ့ဟာလေးနဲ့မေးပါမယ်အဲ့တော့みかんがいくつありますကလိမ္မော်သီးဘယ်နှခုရှိတယ်လဲရမယ်နော်はいじゃあ2番ねကြည့်အောင်80ののလေးဝိုင်းမယ်切手をအိုလေးဝိုင်းမယ်1枚買いました。買いましたလေးနဲ့တာမယ်။အဲ့တော့80の切手をဆိုတော့ရန်80တန်း切手ဆိုတော့တစ်စိတ်ကောင်းဟိုဆိုတော့5 1枚မိုင်းလေးကပါလွာတဲ့အရာဝတ္ထုတွေကိုရေတွက်တဲ့အခါမှာသုံးပါတယ်။ဥပမာစာရွက်ဆိုရင်တစ်ရွက်နှစ်ရွက်ဟုတ်ပြီနော် CD ဆိုရင်တစ်ချက်နှစ်ချက်အင်ကြီးတွေပါတယ်ဆိုရင်တစ်ထည်နှစ်ထည်ဆိုတဲ့ရေတွက်ပုံစံမျိုးနဲ့ဒီမိုင်းလေးကိုသုံးပါတယ်။ဟုတ်မယ်နော်။အဲ့တော့1枚買いましたဆိုတော့တစ်ခုတစ်ရွက်ဝယ်ခဲ့ပါတယ်တဲ့80の切手を4枚買いましたရန်80တန်းတစ်စိတ်ကောင်4ကိုဝယ်ခဲ့ပါတယ်တဲ့80の切手を9枚買いましたရန်80တန်းတစ်စိတ်ကောင်9ကိုဝယ်ခဲ့ပါတယ်တဲ့ဟုတ်ပြီဘယ်နှရွက်ဘယ်နှခုဝယ်ခဲ့တယ်လဲလို့မေးဖို့ပြမယ်ဆိုရင်နန်းမိုင်လို့မေးဖို့ပါပဲနန်းလေးနဲ့ကပ်ပြီးတော့အဲ့အရေးအတွက်လေးကိုကတ်လိုက်အောင်ပဲအဲ့တော့80の切手を何枚買いましたかမေးဖို့ပြတဲ့ကြောင့်နောက်ဆုံးမှာခါလေးနဲ့ဆုံးသက်ပါမယ်အဲ့တော့ရန်80တန်းတစ်စိတ်ကောင်ဘယ်နှရွက်ဝယ်ခဲ့တယ်လဲဘယ်နှခုဝယ်ခဲ့တယ်လဲရမယ်နော်はいじゃあ3番ですねこのクラスに2လေးဝိုင်းမယ်ယူကစီကကလေးဝိုင်းပါမယ်1人いますいますလေးပြတာမယ်ဟုတ်ပြီこのクラスにဒီအတန်းထဲမှာ class ဆိုတာ class ကိုပြောနော်အဲ့တော့နေ့လေးကကြတော့နေရာပြပုံလေးဖြစ်တဲ့ကြောင့်ပါတီရဲ့နေ့လေးသုံးထားပါတယ်မှားဆိုတဲ့ဟာယူကစီကပညာတော်သင်ကျောင်းသားကတဲ့ hitori imas တယောက်ရှိပါတယ် hitori ရဲ့အဓိပ္ပာယ်တယောက်အဲ့တော့လူတွေကိုရေတွက်ဒီမှာရေတွက်တဲ့ခါကျရင်ဒီပုံစံလေးနဲ့ရေတွက်တယ်တယောက်ဆိုတော့ hitori imas တယောက်ရှိတယ်じゃあဆက်ကြည့်အောင်このクラスにユガシが2人いますဒီအတန်းထဲမှာပညာတော်သင်ကျောင်းသား2ယောက်ရှိပါတယ်တဲ့ဟုတ်ပြီတယောက်ကိုကြတော့ hitori လို့ရှိတတ်တယ်2ယောက်ကြတော့ futari လို့ရှိတတ်တယ်3ယောက်ကနေစပြီးတော့ပုံမှန်ခဏန်းနေရဲ့နောက်ကနေဘာလေးကတ်လိုက်ပြီးတော့ nin လေးကတ်လိုက်ပြီးတော့သုံးပါတယ်အဲ့တော့3ယောက်ဆိုရင် san နေ4ယောက်ဆိုရင်ဒီမှာ yonin လို့တတ်တော့ပါမယ် yonin လို့တတ်မထွက်ဘူးရှိလို့လည်းတတ်မထွက်ဘူးဘာလို့တတ်တယ်မလဲ yaw လို့ပဲတတ်တော့မယ် yonin ဟုတ်ပြီနော်အဲ့တော့このクラスにユガシが4人いますဒီအတန်းထဲမှာပညာတော်သင်ကျောင်းသား4ယောက်ရှိပါတယ်အဲ့တော့ဘယ်နှယောက်ရှိတယ်လို့မေးခွန်းမေးချင်တဲ့အခါကျရင်何人いますかအဲ့တော့このクラスにユガシが何人いますかဒီတန်းထဲမှာပညာတော်သင်ကျောင်းသားဘယ်နှယောက်ရှိတယ်လဲရှာမယ်နော်はいじゃあ4番ですね1週間にကန်လေးကိုမြင်တာမယ်ပါတီကန်လေးတွေကိုဝိုင်းမယ်1週間に1回映画をအိုလေးဝိုင်းမယ်見ますအဲ့တော့ issue ကန်လေးဆိုတော့တပတ်ကြာမှာအဲ့တော့ကြာချိန်ဒီမှာသုံးတဲ့ခါကျရင်ကန်လေးကိုထည့်ပြီးသုံးပါမယ် issue ဆိုတာတပတ်ကိုပြောတာအဲ့တော့တပတ်ကြာမှာဆိုတော့တပတ်မှာဆိုတော့ဒီပေါ့နော်အဲ့တော့ကန်လေးသုံးမယ် issue ကန်နေ့တပတ်မှာ1回တစ်ချိန်映画を見ますရုပ်ရှင်ကြည့်ပါတယ်တဲ့じゃあ次1ヶ月にခါလေးဝိုင်းခါလေးနော်ပြီးရင်月နော်ガツလို့မသုံးဘူး1ヶ月に2回映画を見ますတလကြာအဲ့တော့လကြာတွေကိုသုံးမယ်ဆိုရင်စမ်းစီတော့ခကေဇလို့သုံးမယ်အဲ့တော့1ヶ月နေဆိုတလကြာမှာ2回ဆို2ကြိမ်映画を見ますဆိုရုပ်ရှင်ကိုကြည့်တယ်はいじゃあ次ですね
အဲ့တော့အပတ်ကြာကြတော့ရှူကန်ဆိုကန်လေးနဲ့သုံးတယ်လကြာကြတော့ခကေဆိုပြီးသုံးတယ်နှစ်ကြာတော့ဘာမှထည့်စရာမလိုတော့ဘူးသူနန်းဆိုပြီးဒါလိုက်တွဲပြီးတော့သုံးလိုက်အောင်မယ်အဲ့တော့အချီနန်နီဂေါ်ကိုက်ဂူရိုက်လေးကိုမြင်တာပါမယ်ဂူရိုက်အဲကောက်မိပါတစ်နှစ်ဖြစ်သွားတာဖြစ်တဲ့ကြောင့်9ချိန်လောက်9ချိန်ခန့်ဆိုတဲ့ခံမှန်းချီ about ဆိုတဲ့ဟာလေးကိုပဲထည့်ပြီးသုံးလိုက်ပါတယ်တိကျနေတော့ဘာမှထည့်မနေနဲ့ပေါ့နော်ဂူရိုက်ထည့်စရာမလိုပေါ့မတိကျဘူးခံမှန်းချီကိုသုံးတယ်ဆိုရင်ဂူရိုက်လေးထည့်သုံးပါမယ်အဲ့တော့အချီနန်နီဂေါ်ကိုက်ဂူရိုက်အဲကောက်မိပါတစ်နှစ်မှာ9ချိန်လောက်ဒါမှမဟုတ်9ချိန်ခန့်ရုပ်ရှင်ကြည့်တယ်ဟုတ်ပြီဘယ်နှချိန်ကြည့်လဲဆိုရင်တစ်နေ့မှာဘယ်နှချိန်ကြည့်လဲဆိုရင်အချီနန်နီနန်ကိုက်ချိန်အတွက်မိတာပြောင်းနန်ကိုက်အဲကောက်မိမတ်ကတစ်နှစ်မှာဘယ်နှချိန်ရုပ်ရှင်ကြည့်တယ်လဲရမယ်နော်ဟိတ်ကြအဲ့တော့ဒီဟာလေးကကိုက်အချိန်ရည်အတွက်လေးလို့သုံးပါဖြစ်ပါတယ်ဟိတ်ကြစကီတက်ရောခေါ်ပန်းတက်နေဟိတ်ခုနီတဲ့လေးဝိုင်းမင်းဒီတဲ့လေးကနေရာပြပုတ်လေးဗျာဒီ particle တဲ့လေးကနေရာပြပုတ်မှာနှစ်မျိုးရှိတယ် particle နိနဲ့ particle တဲ့လေးနဲ့ particle နိကကြတော့အနောက်မှာ non action verb ဒီမှာဆိုရင်သုံးပါတယ် particle တဲ့ကြတော့အနောက်က sentence ရဲ့အဆုံးလေးမှာဘာလေးနဲ့လိုက်လဲ action verb လေးနဲ့သုံးပါတယ်ဟုတ်ပြီနော်ရွေးရှားမှုရှိနေတဲ့ဟာလေးတွေလှုပ်ရှားမှုရှိတဲ့ဟာလေးအဲ့တော့ခုနေတဲ့ဆိုတော့တိုင်းပြည်မှာသိကြတဲ့သူနောက်မှာလှုပ်ရှားမှုရွေးရှားမှုရှိတဲ့ verb လေးနဲ့လာလိမ့်မယ်ဂေါ်ရှုကန်နော်ဂေါ်ရှုကန်nihongo ကိုလေးပါဘန်ကျော်ရှိမှတာတွေ့လားစာလေ့လာခဲ့တယ်လေ့လာခဲ့တာဖြစ်တဲ့အတွက်ကြောင့်စသဖြင့်ကငြိမ်သက်မနေလှုပ်ရှားမှုတွေရှိတယ်အဲ့ဒါကြောင့်ခုနီမှာနောက်ကမှာ particle လေးကိုဒဲလေးသုံးထားပါတယ်ခုနေတဲ့တိုင်းပြည်မှာဂေါ်ရှုကန်9ပတ်ကြာnihongo ကိုဘန်ကျော်ရှိမှတာဂျပန်စာကိုလေ့လာခဲ့ပါတယ်တဲ့ခုနေတဲ့rokka getsu nihongo ကိုဘန်ကျော်ရှိမှတာတိုင်းပြည်မှာကိုယ့်နိုင်ငံမှာ6လကြာဂျပန်စာကိုလေ့လာခဲ့ပါတယ်တဲ့ခုနေတဲ့1年ぐらいတွေ့လားအချိန်ပမာဏကိုခံမှန်းခြင်းနဲ့သုံးတဲ့အခါကျရင်ぐらいလို့ထည့်ပြီးတော့သုံးမယ် about ခံအဲ့တော့ခုနေတဲ့1年ぐらい日本語を勉強しましたတိုင်းပြည်မှာတစ်နှစ်လောက်ဂျပန်စာကိုလေ့လာခဲ့တယ်အဲ့တော့အချိန်ဘယ်လောက်ကြာလေ့လာခဲ့လဲဆို how long ဆိုရင်ဘယ်လိုမေးမလဲ don't know ခုရိုင်းနဲ့သုံးပါမယ် English လို့ကြတော့ how longဂျပန်လိုကြတော့ don't know ခုရိုင်းလို့သုံးမယ်နော်အတန်ထွက်လေးကျူးဆိုင်မယ်နော်ဂူရိုင်းမဟုတ်နော် don't know ခုရိုင်းနော်လောက်ခန့်ကတော့ဂူရိုင်းလို့သုံးတာရမယ်နော်အဲ့တော့ကြည့်မယ်ခုနေတဲ့ don't know ခုရိုင်း日本語を勉強しましたကတိုင်းပြည်မှာအချိန်ဘယ်လောက်ကြာဂျပန်စာကိုလေ့လာခဲ့ပါသလဲတဲ့ရမယ်နော်ဟိုက်ကြတော့ခုပန်တက်တယ်私のနော်လေးဝိုင်းမယ်ခုနီခါရလေးဝိုင်းပါမယ်日本までလေးဝိုင်းမယ်飛行機တဲ့လေးဝိုင်းမယ်4時間かかりますမြင်တာပါမယ်私のခုနီခါကျွန်တော်ရဲ့တိုင်းပြည်မှဟုတ်ပြီနော်ကျွန်တော်ရဲ့နိုင်ငံမှ日本までဆိုတော့ဂျပန်နိုင်ငံအထိ飛行機တဲ့လေယာဉ်ပြန်ဖြင့်အမှကျတော့ဒီ particle တဲ့လေးက be ဝိုင်းပိုင်းအားဖြင့်အသုံးချခဲ့ပစ္စည်းတွေနောက်မှာသုံးတယ်နော်အဲ့လေယာဉ်ပြန်ဖြင့်ရော်ကြီးကန်ခါရီမတ်၄နိုင်ကြာပါတယ်တဲ့ခါရီမတ်ကအချိန်နေဆိုရင်ကြာတယ်ငွေဆိုရင်ကြာတင်တယ်ဆိုတဲ့အဓိပ္ပာယ်ရမယ်နော်ပတ်စံနေဆိုရင်ကြာတင်တယ်ဆိုတဲ့အဓိပ္ပာယ်ကြာစကီတက်ရော私の国から日本まで飛行機で5時間半9နိုင်ခွဲかかります9နိုင်ခွဲကြာပါမယ်တဲ့私の国から日本まで飛行機で12時間かかりますကျွန်တော်တိုင်းပြည်ကနေဂျပန်အထိလေယာဉ်ပြန်ဖြင့်12နိုင်ကြာပါမယ်တဲ့ဟုတ်ပြီအဲ့တော့ဘလောက်အချိန်ဘလောက်ကြာဆိုတော့ how long ဖြစ်တဲ့အတွက်ကြောင့် don't know ခုရိုင်းလေးနဲ့မေးကုန်ပြီမယ်အဲ့တော့အနာတာနောခုနီကာရ日本まで飛行機でdon't know ခုရိုင်းかかりますかမေးကုန်ပြတဲ့ကြောင့်နောက်ဆုံးမှာခါလေးနဲ့ဆုံးသတ်မယ်အဲ့တော့သစ်နိုင်ငံကနေပြီးတော့ဂျပန်အထိလေယာဉ်ပြန်ဖြင့်အချိန်ဘလောက်ကြာပါတယ်လဲရမလားဟိုက်ကြအဲ့တော့ဒီဒိုက်ချူအကမှာဘာလေးတွေကိုသုံးစေချင်တာအဓိကမျိုးပြစကလုံးလေးတွေကိုအဓိကထားပြီးသုံးစေချင်တာသင်ပေးတာဖြစ်ပါတယ်အဲ့တော့အရေးအတွက်တွေဆိုရင်တစ်ခုနှစ်ခုဆိုဘယ်လိုရေးအတွက်မလဲတစ်ရွက်နှစ်ရွက်ဆိုရင်ဘယ်လိုရေးအတွက်မလဲနောက်ပြီးနောက်ဘာတွေရှိသေးတယ်တန်းကုန်းမှာသင်ထားတဲ့ဟာတွေဆိုရင်လျှက်စစ်ပစ္စည်းတွေကိုရေးအတွက်တာမှာဆိုရင်ဘယ်လိုသုံးမလဲဟုတ်ပြီနော်လူတွေကိုဘယ်လိုရေးအတွက်မလဲအချိန်ကာလဆိုဘယ်လိုသုံးမလဲဆိုတာလေးတွေကိုဒီခန်းမှာသင်ထားပေးတာဖြစ်ပါတယ်ဟိုက်ကြာမီနာဆန်အားဆိုရင်今日はここまでですねဒီနေ့တော့ဒီလောက်ထိပဲတော့ပါမယ်お疲れ様でした。နားမလည်တဲ့ဟာတွေရှိရင် comment box တွေမှာမေးပြီးတော့ရေးပြီးတော့မေးထားပေးလို့ရပါတယ်။ဟိုက်ကြာまた会いましょうね。バイバイ。